series casting win casting power series map in Niame Pono, so I got a that you saw move bang and alley, now the chase of move bang and alley, Apitawa, no alaha. Casting near Rosado, Dow, Carrier to Kudra Pono, casting the Winjara, but Minam in the media, so I got a Josai, and we work at our coachaya, Zayo, Cesaja, Yotena Pono, casting mass, Atea, casting near a bit memory to the Yosara Lily, Napuaka, Zeroda, Kuma Hotel, Sakam's the Yata Ku, Atea, Pitta, Drajamano. ထွက်တာပဲအဲ့ခါကျတော့ကိုကကိုရဲ့ဒီလက်ရှိအခုလုပ်နေတဲ့
ဒီလောက်ကြီးလောက်တွေအတွက်ကောင်းတော့လောက်ကုတ်တွေကအတွက်ပေါ့အတန်တရာအတွက်ပါကောင်းလို့ဆိုတော့အမြဲတမ်းအဲ့လိုအလှူတန်းလေးတွေကုတို့လေးဆိုတော့ဖဲဖဲပြီးတော့ဆိုတော့စုပါတယ်လုပ်ပါတယ်စုပါတယ်အဲတချင်ကိုအခုလက်ရှိနေထိုင်နေရတဲ့ဘဝမှာကိုယ်အတွက်ကန်နေနိုင်ခက်ခဲတွေကြုံလာတဲ့အခါမျိုးကြာဒီလောက်တဲ့ကုတို့ထောက်ပံ့နေရအများကြီးပြန်ပြီးတော့ supportive ဖြစ်တယ်ပေါ့အဲ့တော့လည်းဆိုတော့ကရုံကြည်တယ်အဲ့တော့အမြဲတမ်း ตุ้เลยสิเยหลุเลยสิเยเป้เลยสิเยต้มเลยสิเยป่ะเนาะครับสุดแล้วญัตนาอันเนเนี่ยเอ้มะม่าอู้อันเนเนี่ยตัวละคันไลท์เนี่ยสรุปแล้วก็ตัวสุดแล้วกูฟีลิ่งนี่แหละตัวเมียนจําไม่มาป่ะเนาะแต่เป็นเลยฟีลิ่งคาแรคเตอร์อ่ะแหละเลยตัวอ่ะตุ๊บะเนี่ยตัวตัวอ่ะตัดโมจี้เลยป่ะเนาะฟีลิ่งเตี่ยวผิดพุอ่าหลุม้งขันไหนหมดตัวก็เลยไอ้ติ๊วสารตัวก็อายเปลี่ยนเส้นท่าอ่ะพี่ตะแกงไอ้ฟีลิ่งโกปริตัติดิม้งตัวเ
မယ်ဆိုရင်တော့လည်းရှေ့ဆောင်ကြည့်ကြပါမယ်ဟုတ်ကဲ့ပါရှင်စတက်ကိုဒီကလေးဒီစစိုက်အားပေးလိုက်ပြည့်တဲ့ဒီအားလုံးကျေးဇူးအများကြီးတင်ပါတယ်အစတက်ကိုကောင်းတယ်ဆိုတယ်ဝင်ပြီးတော့မှဖတ်ပြီးတော့အားပေးကြပါအောင်လို့ရှေ့လျှောက်ဆက်လှုပ်ရှားမယ်သူပညာလှုပ်ရှားမှုတွေမှာလည်းပြိတ္တတွေဒီနေ့မှအမြဲတူတူရှိနေပြပါလို့ပြိတ္တကဆွေးရွက်တော့တကယ်ကိုအားစိတ်တစ်ခါပါပဲလို့ကျေးဇူးများကြီးတင်ပါတယ်ရှင့်